మంగళూరు ఔలమీయ దేవస్థానాల అత్మత్యాకుల శక్తి మోగ విపత్తన ప్రభావి కూలి పీరాది అమరాభువాని మంగళాత్తై హౌ తేజివాసే ఎగ మహాపలిస మోగశ్వరో పియాజి నక్షత్రీయ నెల సంకట్ కూలీరు హోదారో దూదో వివరణ తయాల లోభ దోద తీనమిత ఉద్దేశ కుకుస విధికేస ఉపయోగించే ఖండాలు ఖండాలు ကံကုတ်တေနာကျင့်စုပါဒမေတ္တာပါစီဒုက္ခလို့ဆိုရတယ်သူကဘာမှမပြောဘူးဒုက္ခသစ္စာပါလို့သူကပြောလို့ဘယ်လိုများပြောမှာစဉ်းစားဒုက္ခသစ္စာပါလို့ခန္ဓာကပြောတယ်ဆိုကြတယ်ဆိုရင်ဉာဏ်ကကြည့်လိုက်တဲ့အခါကျတော့ဩဒါဒုက္ခသစ္စာပဲဆိုတဲ့ဥစ္စာခန္ဓာကပြောတာကဉာဏ်ကသူ့ကိုသမတ်တယ်သမုဒိယသစ္စာတမာဘောကအနာမကဟန်တော့ ဘယ်နဲ့ကမကန်အောင်ပါလို့မလဲလို့အမေထုတ်တယ်မှာဒါကတော့ခန္ဓာကပြောတာကိုကိုယ်ကအမှန်သူပဲကြောက်။တန်ရာတစ်ခုလုံးလိန်ကတ်ကျက်တဲ့ဆဲမှာသမုဒိယသစ္စာတမာလောကလည်းလိန်ကတ်ကျက်တာမရှိပါဘူး။အဲဒီလိန်ကတ်ကျက်တဲ့ကလိန်ကတ်ကျက်ခွင့်ကိုမရအောင်ခန္ဓာကပြောတာကိုမကန်မြင်ကြလို့ရှိနေတယ်သမုဒိယသစ္စာပြောတာလို့ ဘုရားကသာသေတော့ဒါရမရတဏှာရဲ့ငုံကံနိဗ္ဗာန်ဆိုတဲ့ဥစ္စာပေါ်လာပါလို့အဲဒါကဒီနေ့ဘုရားမှာမူကြတယ်ဒါရမရတန်တရနေပါလေနားရတာထားရမလဲအဲဆရာသမီးကခန္ဓာဘုရားအဲနေတဲ့ဆန္ဒဘုရားကိုမှတ်ထောင်ပါငုံရတာကိုသိချင်မလဲတဲ့ဒါရမရကိုကိုယ်ခန္ဓာပဲကိုယ်ပဲလိုက်ငုံရတယ်ပဲ ငါကဘုရားမှာကိုယ်လေးလိုက်ပြီးလို့ဆင်းရဲခြင်းငါကဘာဖြစ်တာခန္ဓာကဘာဖြစ်တာလို့ပြောပါမယ်အဲခန္ဓာကဒုက္ခဖြစ်တာလို့ဥပ္ပံပြောတဲ့ခါကျတော့ငါကကောင်းကင်ဒုက္ခတာဟောဟုတ်သားပဲအဲဟုတ်သားပဲဆိုလို့လည်းလို့ရှင်းတယ်တဏှာရတဲ့လူကြီးတိုက်ကျွဲပြသူကတာကဘုံကောင်းနေတဲ့ဒီဘုံကောင်းနေတဲ့နဲ့လောက်အောင်ရှားလာတဲ့တဏှာရဲ့ဘာဖြစ်ရှားလာတဲ့ဒုက္ခအပြင် ကျုပ်ကဘုရားလာတမာဝေနမောင်မရောက်ခေါင်းနဲ့ဉာဏ်လည်းငင်းနေရဘူးဒါရင်ကတို့အကံတကယ်ရောက်ကြပါလို့မယ်ဆိုတာမှတ်ရတယ်နော်။ဒါရင်ကပြန်ဘုန်းကြီးဒါရင်ကတို့ဘုရားကဆူပါခန္ဓာကိုဉာဏ်နဲ့ခန္ဓာပဲပါဆိုတာဘုရားကဆူပြီးမှာပါလို့ဆိုတဲ့သုတ်တော်ပါလေ။သင်္ခါကံကြီးပါဖြင့် ခန္ဓာစလို့ပြောပြတာနဲ့ဒါကတော့မလုံးပြောလို့ရှိရင်ဝိညာဉ်ဖြစ်စွာသင်္ခါရဆိုတာမလားဘုရားဖြစ်စွာခန္ဓာမှာပါလို့ပြောပြနေမှာဟုတ်လားအဲသင်္ခါရဖြစ်စွာဝိညာဉ်မှာပါလားဖတ်တာဝေဒနာတွေကိုစာရေကိုတုတ်တယ်နဲ့တန်းရတယ်ခန္ဓာဖြစ်စွာမှာဝိညာဉ်နဲ့ဝေဒနာနဲ့တော့ခန္ဓာမှာပါပေါ်လာတာ ဘုရားကဘာမှပြတာမဟုတ်ပါဘူးဒါကတော့ငါတို့မပြောရဘူးရွှေချမ်းကမင်းကမပါငါမပါသူမပါတာသူပါဆိုတယ်လူကပါကြသေးရလားဘုရားကငါကဘုရားနဲ့ငါကဘုရားဆိုတာဘုရားကတော့
ဘာသာရေးတွေကမသာဘူးဆိုတာဒီလိုဆိုနေတာနားမအောင်တမှုတို့တရားနဲ့ပြောဆိုစကြအောင်လို့ဒီကောင်းစီအောင်ကိုပြောတဲ့ကလေးလည်းမှန်တယ်ရကြောင်းမှန်ပါဘူးဒီလိုဥပဒေနဲ့ရှိတယ်လို့ပြောတယ်သူအတူမကြည့်ဘဲနဲ့တင်းနေတော့လာတာကိုအကြည့်ကြည့်ဒီကလေးဥပဒေနဲ့ရှိကြလို့ရှင်းရှင်းတက်တာကိုရှိတာကြည့်ကြည့်တော့ဖြစ်ပါတယ်တက်တာလည်းကြည့်ကြည့်ပါဥပဒေနဲ့ကြည့်ကြည့်တော့ဖြစ်ပါတယ်ဆိုတာင
တော့ဘာလုပ်လို့ခေါ်လဲ။ဒါပြန်ရတာဟာ။ဘယ်နဲ့ကနာရလုပ်လို့ခေါ်လဲ။ဒီလိုမှဟာ။ခနာရလုပ်ကြရင်ဒီလိုပဲဆိုတော့ဒီကြပြ။အဲဒါကြောင့်ဒီနောက်နဲ့လူလုံးကတောင်းရသူ့ပါလုံးကိုဆိုတော့ဘာလဲတောင်းကြတော့အာရပါရိယကူမှာဒါရကံကြတဲ့မှာလူနဲ့လူလုံးမှာသာသူပါလို့လည်းဆိုတော့အလာဟာမသူဘူးဆိုတော့သိကြပေါ့။ဒီမှာလည်းရဇံဃာရကြောင့်ခန္ဓာငါးပါးဖြစ်တာလေ။လူလုံးမှာရတာဓမ္မရ။ခန္ဓာငါးပါးဖြစ်ကြတာလေဆိုတော့အော်ဒီမှာလည်းခန္ဓာငါးပါးဖြစ်လူလုံးမှာလည်းခန္ဓာငါးပါးဖြစ်တယ်ဆိုတော့သိနေကြတော့ခန္ဓာငါးပါးဖြစ်တာကိုဓမ္မရကိုသိနေနေဒုက္ခနာငါးပါးဒီကြောင့်ဖြစ်တယ်ဆိုတော့တဏှာငါးပါးသိလာရင်လည်းဘုရားအာငရေကတော့မာရဏကသူရဏကရောက်ရရဏကမိမ့်ရဏကအမေရဏကသူရဏကဆိုတော့မသိဘူးဘာသာလဲဥပ္ပံစုသဘောရှိပါလို့တဏှာငါးပါးကလည်းဥပ္ပံစုသဘောရှိအဲအကြောင်းကမပါရမမဘယ်လိုရမှာမဟုတ်ဘူးဘာမှမပါနဲ့ကျောကံရဆေကံရလို့ကြာသမှုရသက်္ခာကိုတပည့်ပြင်လို့ကာလအမေရဆေရငါရသူရဆိုတာကိုစိတ်ပေါ်ပြီးလာတာလို့ဆိုအခုအရင်ကနေကြားလိုက်တော့မစမ်းသေးဘူးလားအဲအရင်ကငါကလာခဲ့တာကတပည့်ရမကိုအိုးကသင်္ကြန်ရကပြုတ်လိုက်တာကဘာသာလို့အဲ့ဒီကံငါးပါးဒီကံငါးပါးကိုအဝိဇ္ဇာသင်္ခါရကလည်းလုပ်လိုက်တယ်အာအဝိဇ္ဇာသင်္ခါရကလည်းအတုကကျမ်းပေါ်ကွာဝိဇ္ဇာကမသိသင်္ခါရကပြုစုံနေသေးရအဝိဇ္ဇာသင်္ခါရကပြုစုံလိုက်တာတရားဝင်ကိုယခုကနေအတူတူမြေကထင်ရရပါလို့မလဲအနန္တရနဲ့အတူတူမြေကထင်ရရတယ်ဆိုတာမသိနေဘူးလားအဲဒါကြောင့်ဒီတရားကမရောက်သွားလို့ညားကြတာငုံရုံညားကြတာခန္ဓာငါးပါးပြုပဲလားလို့မေးရင်လည်းပြုကြဟုတ်ဘူးဟုတ်ဘူးဆိုလို့ပိုင်းနိုင်နေနေနာမကသူ့ဖားရမှာဝိပဿနာကိုပြုတဲ့တရားသတ္တသူကမှန်လို့မသိဘူးလားအဲဒါကြောင့်အစရတော့ပက္ခာရကိစိတ်ပြုကြလားဒီကံကံနဲ့ကနာဒီရဲ့ပြန်နေတာပါဘူးအင်းဒါဆိုရင်လာတယ်ဘုရားကငါဘုရားလာပြီးဖန်ရင်းနေရလားလို့မေးတော့မသိကြဘူးဗျာပြုပြမှုသင်္ကာရကြောင့်ပေါ်လာတာလေမသိပါလားပြုပြမှုကအဲမသိပါဘူးဗျာပြုပြမှုသင်္ကာရကြောင့်ဘာမှဖြစ်လာကြတာအဲကံငါးပါးဖြစ်လာတယ်ဆိုတော့အခုကြားမာနေကြတာလို့အားလုံးသိကြပါတယ်ရပြားလည်းမပါမင်းကလည်းပါဘူးငါကမပါခဲ့တယ်ဆိုတော့ခန္ဓာငါးပါးခန္ဓာငါးပါးကိုသိကြပါတယ်ဒီကံငါးပါးဖြစ်ကြလို့ရှိရင်မဇ္ဈိမငါးပါးကဥစ္စာသင်္ခါရကအစဖြစ်မှာလေဘုရင်ဒါဖိုးကြလို့ဒီကံငါးပါးကစဖြစ်ကြတယ်ပြိယစဖြစ်ကြတယ်ဝိညာဉ်သင်္ခါရကနေပြီးပြန်ပြီးစဖြစ်တော့ခန္ဓာငါးပါးကပြန်ဖြစ်အနာရပြတ်တယ်ပြိယာစားသူ။ငါဥစ္စာကနာရတယ်တဘောပြတာဒီကရဏရူပါရင်းကပြန်စားသေးလိုက်ပါလို့။အဲကနာရလည်းစားသေးလိုက်တော့အဲဥစ္စာတင်္ဂါရကြောင့်။ဒါကြဥဒ္ဓရောကညာဟောရမှာဆိုတော့ဥစ္စာတို့တဏှာတို့ဥပါဒံတို့ကံတို့ဒီမှာဥစ္စာတို့ကံတို့ကံလာပြီလား။ဒါကိလေသာတို့ဆာမှာခန္ဓာငါးပါးအရဖြစ်တဲ့ဖြစ်တာပဲသူတို့လည်းကြာမခင်လို့ဆိုတော့နေရင်စားကနေတဲ့အဟာရလေးကလည်းဒါရဏလေးနေရင်းတစ်ခုစားရပါတယ်နေရင်းတစ်ခုစားနေရတယ်နော်ရုပ်ရည်ကံကလည်းကမျိုးဖြစ်လို့ရုပ်ရည်ကံကလည်းဒါမျိုးဖြစ်လို့ကလည်းမျိုးကိုသူကတော့ပြတ်ထားတာဒါရဏလေးသူကပြတ်သူကလည်းကားတဲ့ခါကျတော့ဒါရဏလေးနေရင်းမျိုးကျိုးတဲ့စားရကိုယ်ရည်စားနိုင်တဲ့အခါကိုယ်ရင်းစားတတ်တဲ့အစာရဩဇာတတ်တဲ့မျိုးသူကလာဒီကနာကြီးမထောက်ပံ့ပါဘူးလားအဲဒါကအာရောပြတ်နေဒါဖြစ်ပါလိမ့်မယ်အဲမျိုးပြတ်ကြတယ်ဒါရမရဩဇာရတနာရဒါရရကဩဇာတနာရရံတန်တန်ကာရဆိုတော့ကာရဆိုတာကဒီလိုပေါ်သွားဘူး
đó là ra ra nào đó chúng ta nghe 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 đi ra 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 mình mà cái này thực ra mà thế là thằng cái nào không chưa nói là như vậy là không phải là hai ra được rằng người ta chỉ đang đào sâu mà bây giờ như thế là ai dám làm như dám được rằng người ta như thế đi ra sâu mà bây giờ à đây là chưa đi ra tham ăn mà ra thế rồi chưa đi ra ai là ai đấy? Ai là anh em người ta không ra người ta đấy, người ta chưa đi ra anh em người ta ra được rồi, đúng rồi, anh em người ta ra được. À chưa đi ra thì ra đi là gì? Phải ra là cái gì phải xem mà đúng không? À chưa đi ra thì chán rồi, chưa đi ra thì rồi, chán rồi chưa đi là xem rồi. Thật ra là người ta là đi vào là phải ra là không có nào mấy giờ thì ra đi được rồi, cái gì phải xem đâu là. Anh em nói là ai được chứ được rồi, ai được là giang nên nào sẽ được cái gì vậy? Thế là cái gì được rồi, phải giang ra rồi. Giang ra rồi. Vì anh em nói là giang đi ra là chứ đi ra là rồi rồi mà. Giang đi ra rồi là giang nhận thức bảo vệ. Ê, giờ là giang nhận thức bảo vệ, chứ anh em nói là chứ đi ra là chứ là được rồi, chứ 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 Bao chân đó là luôn. Vì vậy là sư lưu là lưu sư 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 lưu ở giờ chúng ta là hai ba đối tượng tham gia vào cuộc, đi lên nào ở giờ chúng ta, bây giờ đi lên nào đó, giờ bây giờ tôi đi tham gia vào cái này cái gì cái đó, bây giờ chúng ta đi ăn lẩu, ăn lẩu gì đó, bây giờ chúng ta đi ăn lẩu gì đó, bây giờ tôi đi tham gia vào cái này cái gì cái đó, mày đi vào bao nhiêu giờ, tham gia vào cái này mày đi vào bao nhiêu giờ, bây giờ chúng ta là bây giờ chúng ta là đi ăn lẩu là được. Cái này là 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 ủa từ lá lá già này, từ lá này là xuất hiện từ dưới lên lên đó, ba lên nhà chuyển ra vậy. Anh em nói là đốt cái gì sao bây giờ chuyển ra? Ờ, đại diện đốt cái đó là lá thì chú bên nhà chuyển ra vậy. Các anh ra nhặt cái gì ở lá để mới được vậy? Các anh nói là lá gì? Ờ, chúng ta chú bên nhà nói là cái này, người bên nhà nói là cái chuyện gì vậy? Thế đó. กูรู้ว่ากูรู้จังสุดเลยสุดเลยแล้วนะเออกูรู้จังแต่ไม่ได้เลยว่าละทำไมจังมันมาอยู่ละเออได้จังรู้ไหมเนี่ยรู้มาว่าที่เรื่องนี้เสร็จสิ้นสิ้นทำไมมาวะเนี่ยจะทุกข์ทำไมมาวะเนี่ยจะเอาอย่างนั้นก็ได้เอาอย่างนั้นแล้วก็สิ้นสิ้นแล้วนะรู้ไหมเออทำไมเขาอยากจังเลยว่าเนี่ยเป็นอะไรบ้างทำไมเขาอยากจังสุดเลยไม่ต้องมาวะเลยก็ใช้ได้ไม่ต้องมาวะลาหัวละ Lưu lên nga, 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 lư
ဝိဇ္ဇာလိုက်တာလူမာဇမောစရိယာကျင့်လိုက်တာကဒီလိုမှာတော့ဆိုတော့ဒီရတနာကဒီဒီပြောရမှာတော့ဖြင့်ခင်ဗျားတို့ကသားတို့ဆင်းနေလူမောဆိုတော့ကြောက်ပါတော့ခင်ဗျာဆိုတာတကယ်လို့ကြီးရမှာပဲနော်ကြောက်လို့ဖြင့်ဒီကနာကြီးကခင်ဗျားတို့ခဏတရားဟောကြတာပြောတယ်ဆိုနားကထိုင်ကြည့်ကြတာညာကခန္ဓာဆက်တယ်လို့ဖြင့်ဝိဇ္ဇာဖြစ်တယ်နော်ဝိဇ္ဇာဖြင့်တဏှာလာပြီအဲ့ဒါဒီကားလို့ဆိုရင်ဒီဘက်ကလေးကကျင့်ရပါရဲ့ဆိုတာမသိကြတာ။ဘာလို့လဲဆိုရင်ဒီဘက်ကလေးကကျင့်တယ်ကျင့်ရပါဘူး။ဓမ္မတွေဘာလို့ကြား။ဓမ္မကလေးကကျင့်ကျင့်ရပါရဲ့ဓမ္မတွေ။ဓမ္မတွေကျင့်ကြတော့အမှန်တရားလာပြီးမှန်လို့ရတော့နော်။အရင်ကငါကတော့မသိကြတာမှန်လို့မလာဘူး။မဟုတ်တော့ခန္ဓာငါးပါးရကြတယ်တော့မှန်လို့ရတယ်နော်။မင်္ဂလာပါမင်္ဂလာရောက်တဲ့ပုဂ္ဂိုလ်အလုံးစုံကိုသိရတာတွေ့ရတာအဲဒါကြောင့်အာလောကဥဒ္ဒဝါရီဆိုတာကိုငံလုံးကိုမရလိုက်တာအလင်္နာပါဘာမရလိုက်ပါလဲဒါကြောင့်အာလောကဥဒ္ဒဝါရီဆိုတာမဖြစ်နိုင်နော်သိကြကြရောင်းလာတဲ့ဒါရမကိုအိဗံလို့ညာဒီငါတို့မြင်တဲ့ဒါရမကိုအစားစားနေတဲ့ခါကျတော့အောက်ကြည့်စားကြတာစိတ်ကြည့်စားကြတာအဲအဲ့မှာပါရှိရလို့သူပြောရတယ်။ဒါပြန်ငရောရရသူအောက်ကြည့်စားနေတော့ဘယ်တော့ရမလို့အောက်မှာပဲလိုကားလို့ရှိ။အဲ့မှာသူတို့နတ်ကြီးဇာတ်ကြီးရှိတယ်။အဲ့ဒီကိုမှန်းပန်းနိုင်လို့ရလား။အဲ့ဒီလိုပဲမဟုတ်မှသူလာပြနေသူရောမဟုတ်မှသူလာအင်္ဂါငါဝေးသူတို့ဆိုတဲ့အတိုင်းသူတို့ကနာမဟုတ်မှသူလာဝေးသူဆိုတဲ့အတိုင်းခင်ဗျားတို့လေတဲ့အောက်ကံရာကြီးလှဲ့နေကြရတယ်ဆိုဘုရားရှင်ကလည်းလွဲကြရပါလေ။ဒီလိုကကျမကလေးကကျင့်ကျင့်လို့ရှိရင်ဘုရားကနာလို့ရှိတော့ငါတို့ကျင့်အလင်းကပုံမှုဒီကလာအမှန်ပြောလို့အလင်းရဲ့ဒီကလာအမှန်လေကလာငါကလည်းဒီကလာအလင်းပြောတာတော့မယ်ဆိုတော့ဆိုမျိုးကြီးဘုရားနာကြပါနော်ဒါကကျမကလေးကကျင့်ဆိုတာဓမ္မရုပ်ကြီးဓမ္မသင်္ကပ္ပဓမ္မဝါမဓမ္မသတိဓမ္မသမာဓိပုဗ္ဗဘာကမဲ့လို့ခေါ်တယ်ပုဗ္ဗကရှိပါရတာပို့ပေါ်ရဘုရားဘာသာနဲ့ဆိုတာတရားတော်ကဘုရားဘာသာနဲ့မရှိဘဲနဲ့လက်ထုပ်ပြန်နဲ့မလိုက်နိုင်ဘူးပဲဘုရားဘာသာနဲ့မရှိဘဲနဲ့ဒါဆိုရင်ဒီနေ့မှာရှိတာတရားတော်ကလည်းရှိမှမရှိလို့ရှင်စပတ်ပြည့်တဲ့လက်ထုပ်ပြန်နဲ့ဟာဘယ်နည်းပေါ်ကြမလဲဒါကြောင့်ဒီတိုင်းနဲ့သူပြောတယ်တရားတော်ကငါကြည့်ရင်တော့မှသူဒီအနန္တရကိုပြောစားမရှိဘူးကျေးဇူးပြုတာပဲတရားဒီကောင်ပါတယ်နန္ဒရာကိုဆိုတာစောင့်ကြည့်နော်အဲ့ဒီမှာလာပြီလို့ကျန်ကြတယ်ငါကတော့သူကအာရုံနဲ့ဆက်လို့ကျန်ဆိုတော့ငါကလည်းလည်းကြည့်ရမယ်ဆိုတော့တတ္တရံဒီမက်မလာတော့ဘူးဒါကြောင့်ဒီမက်ကကျိုးကျိုးမှလက်ဖို့ကြည့်ရမယ်လာမှာဒါကြောင့်ဒီမက်မှမလုပ်တဲ့ပုဂ္ဂိုလ်မျိုးဆိုရင်လက်ဖို့ကြည့်ရမယ်ရောက်အဝေးရှိဆိုရဒါကြောင့်ဒီဟာရမကိုကျေးဇူးကြီးကျေးဇူးလိုက်ဆန်းပါလမ်းကံကောင်းတဲ့ပြည်နေတော့သာသနာ့ရဲ့ပြန်ဆက်ရှိနေကြတယ်ဘုရားတန်ခိုးနေမှာကြွယ်ပြန်ကျန်နေစနေနဲ့တက်ဖို့လို့မသေးခင်ဒါကဓမ္မကိုကျေးဇူးပါဆိုတာဘုရားအားလုံးတော့ပဲတက်ခွင့်နော်ဒါမက်ရပြန်မကြွယ်ရခြင်းကျင့်တာလူလုံးမှာနော်မက်ရပြန်မကြွယ်ရခြင်းမကျင့်တာပါတော့အဲဒါဖြင့်ဘုရားသူကျင့်လို့မကျင့်ရသေးလို့ရှင်ဖြင့်ဘုရားပြောရတဲ့ဆိုတာဘုရားရှင်ကရမေကြီးကဟောထားတယ်ဆိုဥက္ကမဝေဘာမြာသူ့လိုတော့ရလားအဲဘယ်တော့ပါတော့ရလဲဒီမဲ့ဘာသာကြားရဲဆိုတော့ဒါရဏတို့ဒီလိုရမင်းတွေကတရလုံးမှာယဉ်ကျေးပြီးနေကြကြပါတယ်လို့ဆိုတော့ပြောကြတယ်အလကားဆက်သွား။ဘာကြောင့်မက္ခဗိမာသုရိယာကျင့်ဆိုတော့မကျင့်ရဘူး။ဒါနဲ့မက္ခဗိမာသုရိယာကျင့်ဆိုတော့ဘာသာလေးမလုံးဆိုတော့ဒီခန္ဓာငါးပါးဒါရဏကိုဒုက္ခသစ္စာဉာဏ်ကြည့်ရတယ်။ခန္ဓာငါးပါးဘာလို့ဉာဏ်ကြည့်ရမလဲ။ငါကတော့ဒုက္ခပဲ။အာမဂရဒုက္ခသစ္စာကိုသူတို့ဘုန်းကြီးတွေကဓမ္မတွေကဒုက္ခသစ္စာလဲမမြင်လို့တဲ့ကိုကဟာအဝိဇ္ဇာနဲ့ကနာရှိသေးတဲ့သူ့ဒီမဲ့ဆဲရပါလားသင်္ကန်းကအဝိဇ္ဇာနဲ့ကနာရှိနေတယ်ကဘယ်နဲ့ဆိုကြလဲဒီမဲ့ကတော့ဘာနေသေးတာသူတို့ကဓမ္မတွေကသူတို့ဓမ္မရင်းကျင်းတဲ့ဘုန်းကြီးဆုံးတဲ့အခါမှာသူကတော့မဲဓမ္မစရိယာကျင့်လို့နော်ကျင့်မှာပါလေဒီမှာတဲ့တဲ့ရောက်တော့မယ်ဆိုတော့မင်းတို့လိုလားသဘောပါကြဘူးဒါကြောင့်ဒါကတော့လုတ်ပြောင်လုတ်ပါဆိုတာဖြင့်အခုတိုက်ခန်းနေကြမလိုပါဘူးမ
နောက်ကနေဒုက္ခသစ္စာကြီးရလို့ဆိုရင်ဥပ္ပန္နရဲ့သူပဲကိုကိုယ်နဲ့ရအောင်လားမနေရဘူးလားဥပ္ပန္နရဲ့သူပဲကဒီလိုဒုက္ခနာကြီးရတဲ့ဥပ္ပန္နရဲ့သူပဲနေရအောင်လားအဝိဇ္ဇာနဲ့ကနာနောက်ကလည်းအောင်လို့ဆိုနောက်ကနေလည်းဒီပေါ်လည်းပြန်ထွက်ရတော့နော်တောင်းနေကြမြင်လို့ရတယ်ဒါကြောင့်စိတ်တော့နေလို့ဒီသမုဒ္ဒရာကြီးလေးကျင်းလို့တော့ညာလို့တယ်ဆိုတော့ဒီအဝိဇ္ဇာနဲ့ကနာကြီးလိုက်နေလို့ဒီတခါတန်ကောင်းညာကောင်းတဲ့ခမားတို့တန်ကောင်းတာလည်းကြွေးဖို့မလိုပါဘူးညာကောင်းတဲ့ဒုက္ခလိုက်လို့ရှင်းပြအော်ဒုက္ခဆက်ရာရှင်းပြတ်တော့မှာပဲဆိုတော့မှတ်လိုက်ပါကြွေးမလားညာကောင်းတဲ့တန်ကောင်းတဲ့ညာမကောင်းတာရှင်းဘုရားသုတ်ဆိုးတယ်ဘယ်ရောက်ရဒီတန်ကောင်းတဲ့ဒီတာနာတဲ့နဲ့ဆိုရင်ဒါကြွေးနိုင်စင်နဲ့ဆရာကောင်းတမလားနည်းတော့ဟောင်းနိုင်နေနားရောအဲငါမကောင်းတော့တရားတော်ကမပြည့်ဘူးပြည့်မြတ်မှာညာငါတဲ့ဆိုးရွံ့လာမှာပြည့်နေတော့တရားတော်ကမက်ကဇနသရူရာပြည့်ပြည့်ပြည့်ရံပြည့်ပါဆိုတာသိကြရံတော့ဒါတော့မက်ကဇနသရူရာပြည့်ပြည့်မယ်ဆိုတဲ့ခံကဥက္ကံကောင်းပြည့်မယ်ခံကကြွယ်ဖုံးနေတာလို့ယနေ့ပြောသိကြတယ်ဒီမက်ကဇနသရူရာပြည့်ပြည့်မယ်ဆိုတာခန္ဓာကြည့်ကြမှာကိုဘယ်ကြည့်ရမလဲအာခန္ဓာကြည့်ကြ။ခန္ဓာကြည့်တယ်ဗာကြလို့ဆိုရင်ဒုက္ခနာကိုကြည့်ရတဲ့အတိုင်းဒုက္ခနာကြည့်တဲ့ဒုက္ခဒုစရှိတာမမြင်ပါဘူး။ဘာကြောင့်ပါလို့မလဲဆိုတော့အွယ်ဖုံးလို့ရှိနေလို့ပဲ။တပည့်ကြ။ဒါပြန်ခန္ဓာကြီးထဲမှာရှိတာပြန်ဆက်လိုက်ကြလိုက်ဆက်လိုက်ကြလိုက်ဆက်လိုက်ကြလိုက်ဒါရုံးမရှိပါဘူး။ဒါရုံးလည်းရှိတာကအနိစ္စရသင်္ခါရလို့ရှိတာလေ။ဒုက္ခနာကြည့်လို့အနိစ္စရတင်္ဃာရလို့ရှိတဲ့ဥစ္စာကိုတရားဓမ္မတွေသိထားရတဲ့အခါအနိစ္စရမြင်မှုတင်္ဃာရမြင်မှုဆိုတော့သိတာရမြင်မှုသိတာရမြင်မှုဆိုတော့ဘုန်းကြီးတရားဓမ္မတွေမှာအကွယ်ဖုံးရှင်ရှိပါဘယ်လိုဆုံးရလဲအကွယ်ဖုံးရှင်အဲ့ဒါကိုဘုန်းကြီးကတရားဓမ္မတွေဒီဖုံးကဒီကွယ်ရရင်ဒီကွယ်ဆိုတာဒီဖုံးကရင်ဒီဟာဖုံးတာဒါတင်္ဃာဘိုးကြီးရံလို့ရှိရင်တရားဓမ္မတွေမှာကိုယ်ကျင်းနေပြီဒီကောဘုန်းကရှိတယ်ဆိုတော့တပတ်ပါကြဒါဖြင့်ဒီနေ့ဓမ္မကဝိပဿနာသိမှကြံလို့ဒုက္ခသစ္စာကိုသိရတာနဲ့ဒီလိုတဲ့ဒုက္ခသစ္စာခန္ဓာကြီးကဒုက္ခသစ္စာလို့ဆိုတော့သာသုတာသိနေပြီကိုယ်အမြင်နဲ့အတိကမရှိသေးသေးဖြစ်နေတာဘုန်းကြီးငယ်ကိုယ်ဉာဏ်မတူရနေတာပါလို့အဲဘုန်းကြီးငယ်မှာသိနေတဲ့ဆရာရှင်ကရဏကြီးကအထုံးငါးချက်ကိုဖွင့်ပေးတာကွာဒါမှငနော့ကိုဘာဖွင့်ပြရသူတို့ကြောက်ရမှာတော့ပါတယ်ဓမ္မကဘာဖွင့်မှာမလဲအပေါင်းသားရဲ့ကိုဖွင့်ပြရတယ်နော်ဒါကြောင့်မကွာဖွင့်လိုက်ရတာနော်ဒါကြောင့်ခဏအားဖြားလိုက်အောင်ဖွင့်လိုက်ရကိုစပြီးဒါကြောင့်လမ်းဆက်မအောင်မရှိမှဝတ္တနာသစ္စာသစ္စာကိုသွားကြရအောင်အပေါင်းသားနဲ့ဆက်ပါရင်ဓမ္မကအာသုံးနာကျက်သုံးနာကျက်ဆိုတော့စာလုံးသုံးနာမိရမတရား၅ပါးပါပဲစာလုံးသုံးနာရတဲ့အဲဒီကရမတွေနားရမှုနဲ့စာလုံးကြီးကကြွရကြံလို့ဆိုရင်သုံးနာကျက်ပဲသဘောကျဒါကရမတွေနားရမှုနဲ့တော့စာလုံးသုံးနာအာစာလုံးတွေကမိရမဆိုတဲ့ဥစ္စာသုံးသုံးတဲ့ကြွရဆိုတဲ့မြန်မာလူကျန်တဲ့ခါကျတဲ့ဥစ္စာမှာသုံးနာကျက်ပဲဥစ္စာဘောရအရတရားဓမ္မကိုခန္ဓာဥပ္ပဒုက္ခဉာဏ်မှုကိုဖုံးတာပါပဲဘောရအရခန္ဓာဥပ္ပဒုက္ခဉာဏ်မှုကိုဒီတော့ကသုဏမုဒ္ဒဆိုတဲ့တရားနဲ့ဖြစ်ရတယ်တရားဓမ္မကိုဘာဆိုကြတာလဲခန္ဓာဥပ္ပဒုက္ခဖုံးတာဘယ်နှစ်ချက်ရှိသလဲဥပ္ပဒုက္ခဒုက္ခဆိုတဲ့လေးနာမကလည်းတရားဓမ္မကိုခန္ဓာဥပ္ပဒုက္ခဒုက္ခဒုက္ခဆိုတာကိုဘာလို့ခေါ်လဲဝိသုသာဆိုတော့မရပါဘူးဒါရဏတွေခန္ဓာဥစ္စာကြီးကိုပါလိုက်ခါရတယ်။အဲဒါမိစ္ဆာဝိပဿနာဉာဏ်မှမရလို့ဆိုမဉ္ဇာမရမဉ္ဇာမရမိစ္ဆာမမြင်။တခါကြ။အဲဒါဆိုဝိပဿနာဉာဏ်မရလို့ဆိုရင်မဉ္ဇာနော်။မဉ္ဇာမမရမိစ္ဆာနော်။မမြင်နိုင်တဲ့ဥစ္စာကြီးဥပ္ပဒေဝိပဿနာဉာဏ်ကိုဖုံးခါတာဆိုရင်ဥစ္စာကြီးသင်္ခေတ်တယ်။အဲဒါကိုဆက်ကြမှတ်ကြဒါကိုဆက်ကြမှတ်ကြလုံးလုံးနဲ့ကြံလို့ရှင်ဖွင့်တာဥမာကိုနော်ဒါကလည်းဖွင့်ကြပါဘူးဖွင့်ကြတယ်ဆိုတော့ခရီးကဆိုင်ကရဏကြီးပြောတဲ့ဝိသုဒေကို
အဲ့ဒီဘာလို့လဲကျင်းဟောင်းလေးကလည်းလုပ်ဖို့လို့ကြားပြီးကြားလာတယ်ဒါကလည်းအဲ့ဒီကလာတယ်ကြားချက်တော့ကြားတာလေးကိုပေါ်ပြီးကြားမှုလို့သမောင်းမယ်ဘာလို့ကြားနေလဲဒါကလည်းဘာမှလို့ဘာကြောက်ဘူးလဲအင်းလည်းသိကြပါနော်ခန္ဓာကိုယ်သိကြပါတရားမသိပါနဲ့ခန္ဓာကိုယ်သိတာခန္ဓာကိုယ်သာဖြစ်နေတယ်ဆိုတော့သိချက်သိတာငြင်းတော့ငါကလည်းသိဆိုင်တာမဟုတ်ပါဘူးနော်ခန္ဓာကိုယ်ခဏခဏဆက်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 နဲ့ဖောက်ပြန်ပြီးသိနေတာကိုသိဆိုင်တာသက်ခန္ဓာကိုမှန်ပြီးကြလို့သိသူကလည်းကြားပါလို့ဆန်းပါလို့သိနေတာကိုဆိုတော့မဟုတ်ဘူးနော်ခန္ဓာကိုယ်ဆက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 ်နဲ့တခါတော့ဖောက်ပြန်ပြီးသိနေတာကိုသိဆိုကြတာလို့ဆိုတာလည်းပတ်ထားကြတော့အဲ့ဒီသူ့ကိုကျွန်တော်ကစာမမြင်ဘူးကွာဆရာတော်ကလည်းမမြင်တာဖုံးကြည့်လို့ပေါ့ဘယ်လိုဆုံးလဲဆက်အဲ့ဒါကြောင့်ဒီကံကဒီကအနုဘောဘာလို့ပဲဒီမှာဒါကငါကိုသူ့တယ်ကဖုံးကားပြမဖွင့်တယ်လို့ရှင်းရှင်းထွက်ပြီးဆက်တယ်လားလေအဖုံးကားပြမဖွင့်တယ်လို့ရှင်းဥပဒနာညာမရဥပဒနာညာမရမညာဟုတ်မညာမရနေကငင်းနေတာမောင်မေငယ်နေတဲ့နေကဒုက္ခရာဇံကျင်းနေတဲ့နေကဘာသာကဒီလိုသာလို့သိရငင်းရသိရဖြစ်တဲ့နေကဘယ်နည်းနဲ့မရနိုင်ဘူးဆိုတော့အဲဒါကြောင့်သူရေးကြည့်တာဘာသာလို့မလဲဆိုလို့ချင်းဝိပဿနာညာအမြင်တန်လို့ရေးကြည့်ရတာဝိပဿနာညာအမြင်တန်လို့ရမှာကဘုန်းကဘယ်နှစ်ဆက်ဆုံးတာအဲဒီငါးချက်ဖုံးတာကိုသိနေရရင်လို့ဒါကလည်းကိုဖုံးပြီးတော့ဒါလည်းပြောရအောင်ဘဝရဘဝရမောကိုယ်တန်တာမှာစဉ်းစားကြည့်တော့ကိုယ်ဒုက္ခမသိနိုင်လို့ဆိုတာပါလေမျိုးရင်းဟောတယ်ကွာအကြီးကြီးတဲ့တရားကြီးမှာမျိုးရင်းဟောတယ်ကွာဒါကြောင့်ကိုယ်ဒုက္ခမသိသေးတော့ရှင်ကိုယ်အနာမပြတ်သေးလို့ရှင်အနာဘက်ကိုဆူရယူတယ်မျိုးရတယ်အကြီးကြီးကယူရတယ်နော်အရင်ကယူရတယ်နော်ဆိုတော့ဟိုဟာတော့ငါကလည်းရုပ်ကြီးနော်ဒါကြောင့်နာဘူးရဲ့ပုဂ္ဂိုလ်ကနာဘူးကြဘူးနာဘူးရဲ့ပုဂ္ဂိုလ်ကအများကြီးဖြစ်ပြီးကြတာကမျိုးရရာဂနာကိုဝိပါဒနာကိုသိတဲ့အခါငြင်းငြားဘူး။လက်ရှိမှာပြောတဲ့ပြောရပါဆိုဆိုရာဂနာကိုသိရတော့ပြောရတဲ့ကတော့မန္တရားတွေကတော့ကခံရလို့မဟုတ်တော့ရေဘက်ကိုကရဏာထားကြတယ်နော်။ရေဘက်ထဲမှာရာဂနာကိုရေလို့ကြီးမှန်ထား။ရေလို့ကြီးလို့ဒီကလာငြင်းနေဆက်လို့ရှင်ဘယ်နဲ့အဲ့ဒီရေကြီးထဲမှာသိနေလို့သိရတယ်သိရတယ်ငါရောင်းနေဆက်လို့ရှင်ဒါကဓမ္မတော့မျက်နှာဟုတ်ရှင်မျက်နှာကိုပေါ်ပါအာယေယေရမအယောရှိနေလို့ဘယ်လိုဆိုကြလဲယေရအယောရှိနေတဲ့ဗာရမကိုကိုယ်မျက်နှာရုပ်ကိုမှန်ကြည့်ရတာလေဝေမာမာကြည့်ရတဲ့အခါကျတော့ငါးသုံးနှံပေါ်လာမျိုးလုံးနှံပေါ်လာမသိနေတဲ့မပေါ်လာဘယ်မှာကြောင့်မပေါ်လာလဲဗာရုံးလုံးနဲ့မိုးရဲ့အခါကျမှယေရအယောရှိနေဘယ်မှာကြောင့်လဲအာငါ့ဘာလို့သင်လို့ရလားသင်အာဘာဝင်ရောခေါ်ရရလို့ဆိုရင်ဆိုရင်ရုပ်ကြည့်ရတယ်နော်ရုပ်ရောခေါ်ရရရုပ်ကြည့်ရမှာမျက်နှာနဲ့ရုပ်ကနေဟာလိုက်လို့ဆိုရင်ဆိုရင်မျက်လုံးနဲ့ဖုံးနေပြီမြင်ရတယ်အဲဒါကြောင့်ဘုခန္ဓာကြီးဖြစ်ဆုံးကိုဘုညာအမြင်နဲ့သိရင်ငားရတယ်ဘုခန္ဓာထဲမှာအရောရှိရင်မရဘူးပဲဘုခန္ဓာဖြစ်ဆုံးကိုဘုညာအမြင်နဲ့မျက်နှာဟာကြည့်ရတယ်လို့အရောရှိနေရင်အရောရှိနေရင်အာဒါကြောင့်ဘုန်းကြီးတွေကဓမ္မတွေမှာအနိစ္စဒုက္ခဒုစ္စယုတ်ခန္ဓာမှာအပြည့်အမဲ့အကုန်လုံးအနိစ္စဒုက္ခအနိစ္စဒုက္ခဒုစ္စအမှန်တကယ်သိပြီကြတာမြင်ရတယ်လေတဲ့ဉာဏ်နဲ့ကြည့်လိုက်တဲ့အခါကျတော့မမြင်လို့ပြန်လာကြားရင်အရောလည်းရှိပြီမကောင်းနိုင်ရဘူးအာရောရှိနေတယ်ခဏကရေတော့ငါသိနေသေးတယ်ဆိုရတယ်ရောတဲ့အခါမှာဓမ္မတွေမျက်နှာနဲ့အကျိုးပဲပုံစံတိုင်းနဲ့ခိုင်းလို့ရှိပေါ်နေတာအာယုတ်ကြည့်ကြည့်ဆိုင်တော့အာရရဓမ္မဓမ္မတွေသင်္ကြန်ကြတယ်ယုံကြည်ရင်မျက်နှာကိုမသိမပေါ့ယုံကြည်ရင်ကဒါကြောင့်ကိုယ်ကံတာလို့တော့မှန်လို့ဓမ္မတွေကိုယ်ညာလို့ဆိုတော့မျက်လုံးနဲ့ကြည့်လိုက်တဲ့အခါခန္ဓာလို့တော့မှန်လို့ဒုက္ခဒုက္ခတွေကိုယ်နဲ့ရှင်းနေတာမမြင်တာတွေကားလို့ဆိုရင်ဒီကြားကအယောရှိတော့ဘယ်လိုဆိုကြလဲအယောရှိနေဆိုတာဒီကြားကအဲဒါကြောင့်ဒီရောမှာမဆဲလို့ရှင်ဒီကြည့်ကြမယ်လို့အခုကောင်ကကြည့်ကြတယ်ဒါကြောင့်ဘုလိုရဆိုတာအရှင်မင်းကြီးနဲ့ဒီရောဆိုတဲ့ဇာလဲတခါဆရာမတို့ကြည့်ရကြပါလေဒါနဲ့ရောဓမ္မတို့ရောနေလို့ရှင်မင်းကြီးမျိုးဆိုတာကြည့်ကြတယ်
Ông nói ra chứ, rồi còn thế này tôi sẽ ủng vào luôn. Cũng mà ai đang học bảo vệ thì liền nên là sẽ được bảo mật vào đang ăn, hả? Rồi còn thế này chứ nè, thế nào đó cái đồ bán này chứ nhỉ? Rồi còn thế này chứ nè, thế nào đó cái đồ bán này chứ nhỉ? Thế nào đó cái đồ bán này, nhà này bảo là bốc hơi rồi, chúng ta là bây giờ bông nai sẽ bảo rồi. Bông nai thì thế, bông nai thì là sản phẩm rồi, bán năm trăm sáu mươi rồi, bán năm mươi sáu rồi, bán năm mươi ba rồi. Ê là gì vậy? Mà đi rồi mới ra chuyện gì vậy? Cái phải cái này ra là chuyện gì vậy? Ra đi ra đi tàu, mới cùng nhau, cuối rồi cùng nhau, chẳng nhau xa chẳng gì. Cái phải cái này ra là gì vậy? Cái này người ta làm mới ra xa được chẳng, chẳng bao giờ được ra. Ra chưa? Cái phải cái này ra là ra đi ra đi. Cái phải cái này ra là gì? Nghe nghe chứ phải ra được tàu. Ê, nghe chẳng này, chuyện gì anh mới chịu mà tàu này. Vaja, lấy lại cái người này chú đi giải phóng người lấy tiền, đi vào nhà nó giải giải khai giải lấy tiền, lấy lại cái giải phóng người lấy tiền tiền, anh ấy đâu có cái sản phẩm cho người ta mua, có phải vậy? Lấy lại tham nhũng, lấy lại người ta sẽ cúi xuống đó, người ta giang người ta giang người ta giang người ta tiền này, tất cả là sinh sinh vật sinh vật là cái gì sinh mục bộ, nghe sinh sinh mục bộ nha, ai đi sinh người ta lấy cái gì anh ấy nói cái gì đó cái này là vậy. Ấy giờ không nhà cứ đi lấy bảo đấy, ra làm nào đấy. Thế thì thế là thế là rồi, thế là rồi. Bây giờ mấy chị thấy chưa? Thế thì thế là rồi, thế là rồi, ra làm nào? Mấy người làm thế là thế nào? Mấy chị thì mấy người hái là rồi, chuyện gì? Cố gắng nào rồi à? Cố gắng cái gì rồi? Giờ bỏ rồi mà, cố gắng làm bỏ rồi. Ê, đi nào đó thôi, mấy chị phải ra làm nào? Thế cho nó dù thế chứ được rồi, thái dựa được chuyện này, giá rộng à. Thế cho nó đeo vào đi bán, giá đeo vào đi bán, giá này, ủ bà gần là chú mở sở được chuyện này, xuất hình sở dựa được rồi, giá đi ra chuyện này, giá trẻ. Lý cho nó dù thế chứ giá được sở được chuyện này, giá được sở dựa chứ à, giá ra mà rồi, mà mình mà hủ chứ. Nhưng nó nào mà. Đó là rồi đó, giá ra mà rồi, xuất hình sở dựa chứ là rồi, giá rộng. Giá này là, hắn ăn là được rồi, giá rồi. Người đều mà chú chú nên nghe mấy chú lời phê cũng nhận hại dây sửa đẻ nếu sao được dứt khoa được nát đầy dứt khoa được sửa dây chú nhìn hành mạng ơ bà điện ra đây ngay là ưng cháu lại xoa với ưng là ma đây ưu bà tầng hồ sư chá ưu bà tầng hồ sư chá ưu bà tầng hồ sư chá cá nào là lên lưu lưng ngay xuyên là khá nà ma khá nà vui mấy ảnh này được tên đó là nha tên đó là ưng cháu lại ưng cháu lại sư chá bà sư chá bà này đây chú lá là lưu ạ bà sẽ nè lô bà ra đi học quen đi cả đời sống người đó không nghe thầy nào đó là nhân công nhân viên đi thế rồi ở dưới học một thời gian có phải vậy thế mình thấy là thế anh ấy đi về đó là dưới này người ta ở dưới này người đó là ra đây này rồi nghe này nhà đi về nhà lấy này chỉ là về thái gia là tiền cố hàng này cứ bồng cho bồng mình nhân viên ba tháng người vào đây đấy là đi về thế thì về thế là này về gió nó cũng chuyển nhỉ, nó này về cuộc sống ra chứ đấy, ấy là không ra cái gì đấy, à làm gì anh này rồi anh này rồi đi đi làm gì đấy rồi, nó như vậy đó, cái gì vậy nhỉ, cô mình như là ai ấy gì đấy chứ mà, cái gì vậy nhỉ, ai ấy gì đấy rồi đấy vậy vậy, ấy đấy, ra đây này rồi, đây là cái gì chứ đấy, không được rồi lấy lại rồi nhỉ. Giá người đó sinh ra được chuyện, chuyện ấy sinh như thế, thế là người đó giá chuyện người đó thế. Nhà người này, thế nào người đó, thế nào được chuyện. Thằng này thế nào người đó. Nhà người này, thằng này chú đó, thằng ra được chuyện, chuyện. Đấy là đi ra đi ra đi ra, chuyện là người đó, ta về người đó, sửa ra người đó, đi ra được chuyện là mũ tán người đó, sửa ra người đó ra lại. Ở đây là đi ra đi ra ra người đó thế. Mà người nào ra, ba người nó chú được, mà người lại chẳng. Ta phải đi ra lúc chạy được, ra ra mà. Vô yêu cơ chú giá được, hả? Thế nào, vô yêu cơ chú giá được,
ဒီရေရေရေရမရေစဉ်းစားရဲစဉ်းစားရဲရောက်တာဒါလည်းကုန်းဖေးရဲစစ်ပစ်ကြတယ်စစ်ပရကဝိဝိနေရစဉ်းစားနေတဲ့ကုန်းသွားမှာပဲကုန်းသွားပြီးတော့ဒီရေကိုပြန်ကြည့်လိုက်ရတယ်ကျင်းချင်းဒီခဏရုပ်ကအခုမတော်ဘူးလားဖေးပြီးရအဲ့ဒီတော့လောဘလာလို့ကျင်းတရားရမရေခန္ဓာရင်းဒုက္ခမရှိပဲနဲ့ဘုဒ္ဓနာမှာလောဘရင်းရှိတယ်လောဘရင်းရှိပြီးတော့လောဘကလာလို့ဆိုရင်ကျင်းပြစ်ပြီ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 းသဘောကလည်းဒါကမျိုးစားပဲလောကကမျိုးစားပဲသူလာရင်သူ့ကိုယ်ကမှဒါကဓမ္မပဲခန္ဓာကျန်တဲ့ခန္ဓာပြန်ကြည့်သူ့စိတ်ကဘုရားပြန်ကြည့်လိုက်ဒါကြောင့်သိတယ်ဘုရားပြန်ကြည့်တော့ဘုန်းမများဘူးဒါကြောင့်သိတယ်ကလည်းဝိပဿနာဒါကြောင့်သိတယ်ဘုရားပြန်လာရှိပါတယ်အဲဝိပဿနာနဲ့သက်ခအောင်လို့ခေါ်လိုက်ပါတယ်သဘောပါကြဒါကဓမ္မကြီးရဲ့စိတ်ရဲ့စကားရောရင်းကြဒါကြောင့်ရောင်းရတဲ့ဥပဒေဥပဒေငါရှိတယ်ခန္ဓာရှိတယ်လို့ဆရာဘုရားဟောလိုက်ဆရာကဟောလိုက်ငါအတုံးပြည့်ပြီပဲပြည့်ဒုက္ခသစ္စာရှိတယ်ဟောလိုက်ပါရဲ့တန်းတယ်ဒီလိုမမြင်ဘူးဆိုတာဆိုလို့ရှိရင်ရောင်းနေတယ်လက်လိုက်ရောင်းတယ်သူကြရလာရောင်းတယ်တကယ်ရှိပါလို့ကြာခုဖြစ်တဲ့စီစီဆောဒီမကြီးတာဒီလိုမနာမိစ္ဆာရောမနာမိစ္ဆာရောရှိပြလိုက်ဒီဝိညာဉ်ကဒီမလာတဲ့စုံနဲ့တခါကြံတဲ့ဝေဒနာကြည့်ကြည့်၊သင်္ခါဝေဒနာကြည့်ကြည့်၊ကြံတဲ့စိတ်တွေပဲကြည့်ကြည့်မမြင်လို့ဘူးလား။အမြင်နဲ့တော့ငုံလို့မေးတဲ့အခါကျတော့အာရောတာဖယ်ပြီးပြီ။ရောတာကိုဖယ်ပြီးတာကမှရှိလို့ဆိုတော့ဒုက္ခဒုက္ခရှိတဲ့ခန္ဓာမို့ဒုက္ခဒုက္ခအရှိခန္ဓာကိုဒုက္ခဒုက္ခပဲသိပြဆက်လာကြည့်လား။မကြည့်ဘူးလား။ဒါဖြင့်ဖယ်ရင်းကရှိပြီးတမျိုးဖယ်ပြီးမှကြည့်ရတယ်ရှိပြီးကြတယ်အဲ့ဒါနှမေးတဲ့ဥပဒနာကိုမှတ်လိုက်ပါမယ်။ဒီစမောင်ဘယ်လိုမှတ်မလဲ။ဘယ်လိုသိကြရလဲ။ဥပဒနာကိုသိတာဥပဒနာကိုသိတာပဲ။ဒီမှာကျန်တာကိုသိတာလည်းဥပဒနာပဲ။မသိဘူးလား။ဒါကြောင့်ဖယ်ရကြရလား။ဒါကြောင့်နှမေးတဲ့ခါကျလို့ဆိုရင်အဖုံးစုလို့ကနော်။နှမေးရမယ်လို့တဲ့။အဲအဖုံးကဘယ်မှာလဲသိနေလို့ရှိရင်ဒီနေ့ကစက်ကအနောက်စက်တွေသိနေတယ်။ဘာကြံနေသေးတာဒါလည်းနည်းနည်းသေးတာဒီလိုရှင်တဲ့ဒုက္ခဘာလို့ကျုပ်ဆုံးတဲ့စိတ်ကြီးမျိုးဥပဒနာမရှိဘူးဆိုပြီးကြလာတယ်ဒါကနေတော့အင်းသိခေါ်ရမှာသိနေခေါ်တဲ့ဖြတ်ပြီးသိခေါ်ရမှာဖြတ်ပြီးတော့ဒီကမောင်တမယုံကြားရပါဗျာတမယုံကလေးကလည်းမကြမ်းဘူးလားတမယုံကပေါ်သွားတယ်လို့ဆိုမကုန်ဘူးလားအဲ့ဒါကြောင့်သိတော့ဆဲရကြပါအင်းဒါကလည်းငါတို့လောကလည်းငါလောက။အဲဒီမှန်ဒီကနောက်ကဇာတ်ခန္ဓာတွေဘာလို့ရအောင်။ဒီတော့ဆိုတော့မမြင်လို့ဘူးလား။အာဖော်ရတဲ့ညာလည်းရှိပါသေး။အဲဖော်ပြီးမှရှိတဲ့ညာကိုဒီမပြတ်လိုက်ဆိုမိလူ။ဘာကြ။အဲဒါကြောင့်ဘုံနာမိတာလည်းဒါကဓမ္မတွေအရေးကြီးလို့နားမမြင်တာဆိုတာသိကြလား။တခါတည်းကကြတယ်ဒါကဓမ္မတွေကကလုံးမကြသမီးလုံးမကြတော့အဲမကြခင်ကမတတ်နိုင်ဘူးကိုယ်လုံးတော့ကိုယ်လုံးမှာတော့ဒီဥပဒနာကိုသမီးရဲ့စိတ်ဆိုင်တဲ့အတိုင်းတရားဓမ္မတွေကလက်နာမထောင်ပြီးသိကြတယ်ဆိုကြပါလို့မမြင်ဘူးဥက္ကမရောရမှုတစ်ခုရောရမှုတဲ့အဲ့တော့တရားတော်ကလည်းဒါတဲ့မင်းမြင်ကြတာလို့ရေရေရေအောက်ကနေမင်းနဲ့ဖိုးတာဒီရေရေကမို့ဆက်နေတော့မျက်နှာအားကျနေကိုယ်မျက်နှာကိုမြင်ရမလားဒီမှာလည်းဒေါသဥရောကိုယ်ရထားနေတဲ့ငုံကိုဒါကလည်းဥရကနာရှိပါမယ်ဆိုလို့ချင်းဘယ်ကျန်တယ်ဉာဏ်ကဒါဖြင့်ဒါကလည်းဒီလိုလုပ်ကြဒီလိုလုပ်ကြအခုတော့ငါကဉာဏ်လို့ကြည့်ဉာဏ်လို့ကြည့်မှရှိပါတယ်တပည့်ကြအခုတော့ငါကဉာဏ်လို့မှရှိဆိုတော့အခုတော့ဒေါသကိုအရင်သိပြီဒါရောကစိတ်ကံဒါရောကစိတ်ကံဒီသာနာပြုဆိုတော့ဘာလို့တော့တောင်းဒါကလည်းသူ့ရင်သူ့ကျင်းရအောင်ပါလိုက်ကြအောင်အာခိုးတဲ့ဉာဏ်ရင်းစုတဲ့အခိုးမြင်တဲ့ခါကျတော့ဉာဏ်ခန္ဓာတွေကအခုံကြော်ပါဘူးအခိုးမြင်တဲ့ခါကျတော့ဒါဒီလိုဆိုတော့ဒါကနာရုပ်ကြည့်ကြည့်တဲ့ခါကျမှရေခိုးမြင်တဲ့ဘယ်ခါကျမှမျက်နှာကိုဟလိုက်တော့အခုံမြင်တယ်ဘောရဒီမှာလည်းဒါကနာရုပ်ရဲ့ရင်းစုပြီးမှဒါကပုံမှန်ဉာဏ်ခန္ဓာတွေသိလိုက်မယ်ဆိုတော့မြင်လို့ဘာဖော်ရကြရလားဒါကတဏ္ဍာကလောဘဖြစ်ပြီးလောဘဝင်စုလောဘဖြစ်နေလောဘဝင်စုပြီးတော့ကျန်တဲ့အဆက်ရှိတယ်။ဒါကလာလို့ကျန်ဥက္ကမဘာဝင်စုကသူကဖိုးထားတာဟုတ်ရ။သူ့စုပြီးတော့ကျန်တဲ့ခါမှာနောက်ပါရှိ။သူ့ရဲ့အရင်နာရုပ်ပြလိုက်ပါဦး။
như thế là người ta nghe nó bày bàn đi, nghe nó bày bàn, họ không được phép bày bàn, thế là đối với bọn ta, là bao bà già, đây là cái, là nếu bọn này mà không công giáo được nữa, thế là cái gì, cái là cái này, cái này là cái gì, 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 chúng ta nói là sự là quyết định mà anh quyết định với mình anh sự là ít chuyện này sự cứ sự là ba sự ra đó ít chuyện này sự có ai đó vui đấy đi ra mà là cái gì mà cái gì vậy mình nói cái gì mà cứ chuyện này sao đấy anh nói như vậy là đừng đâu nữa sự là phải là chúng ta là anh đừng nghe lời của anh như thế mà bao nhiêu người đó phải như thế mà như vậy thì cái mà sự như thế này mà sự mới là ông người đó phải chưa đâu cũng mang được cái cái này là gì đây tôi hỏi là cái gì này mà mau ông bao bao giờ người ta nói là đi mua đi phải đi cái cái làm gì nên là tôi hỏi là cái gì tôi nói là mà mấy cái cái này cái gì đó bao tôi còn nói là cái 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 này tôi cũng làm bao nhiêu là đi mua đi người ta nói là cái cái này cái gì phải cái này cái gì tôi cái này mà mình mua đi xem cái này là người ta làm gì ấy là cái gì cái này là người ta làm gì cái gì thành cái giờ này cái chú cũng chưa này, giờ nó còn nào, đủ rồi mà chú chưa bảo, cái bao giờ đó, chú nào bây giờ bao giờ đi anh, ở đâu làm, ở đâu làm cái gì, ở đâu làm cái này, cái gì làm bao giờ gì mà, cái gì làm bao giờ cái gì làm bao giờ gì mà, làm cái gì cái gì làm cái gì cái gì thì cái gì mà đi, làm cái gì cái gì chú nào bây giờ cái gì, làm cái gì cái gì chú nào bây giờ chú chưa gì cái gì mà đi, đi làm được bao, mà làm được bao. Thì còn bằng vô là và còn vô dụng sư phụ đề mà chẳng là vô năng dụ đề mà phá lộ nó là dư vô mô lộng rồi nó là dụng thiên hữu quả chẳng có vậy là đất cả tựa gắn nói dư là về nhà nó có hữu quả đất cả tựa của bố là dư là và khi nào người ta dư là mô lộng ông nó nói như vậy là và còn vô năng lực chẳng vô dụng sư vô dụng sư phụ đề mà vô năng dụ là chẳng có khả năng lộ là và vô phá chờ đang nghĩ rằng là đang chơi bia, đang chơi bia thì ra là ngã rồi, đang chơi bia rồi. Ta phải bắt được người nào cũng mang cái gì nó. Đấy, anh biết rồi này, ra là ngã rồi, cái bia còn bao nhiêu giờ sẽ mà ra bao nhiêu giờ nữa thì được cả đấy. Cái cái gì giờ là bên nào thì mới là bên đấy, cái ra là ngã rồi, giờ đi ra đến đây, người ra đi ra đến đây, à không biết. Thế ra là bây giờ nhà mình thì dễ dàng mà mất dạng. Thế nào đó? Thế nào bây giờ là dễ dàng là lớn rồi đó. Nên thế giờ mà dễ dàng thế giờ là dễ dàng thế giờ. Thế giờ là dễ dàng là gì? Ấy như dễ dàng thế giờ là dễ dàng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 . Dễ dàng là dễ dàng là dễ dàng. Nên thế giờ là dễ dàng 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 là bảo vệ bảo vệ được cái gì đang ra là cái gì bảo vệ lên như thế nào nghe tiếng nói này nghe tiếng nói này là xem như thế này ra nghe vô được phải vậy đấy thế là cái gì đang ba đang ba đấy có phải cái thứ đó là cái gì mà cái này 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 là ủa cái này cái gì mà cái này cái này là mày nói bạn, cái mi này đó, à cái chuyện này là mày nói này, cái mi này cái anh này đó, cái chuyện này này, mày nói bạn này, mày nói bạn này, vừa rồi mà cái này là, cái này là cái chuyện gì vừa rồi, vừa rồi là cái này vừa rồi, vừa chuyện này là, vừa rồi là cái này, mày nói ông này là cái chuyện này là vừa rồi, vừa như vậy, không như vậy mà cái gì à, cái đó là vừa rồi mà cái này mà. Tôi là cái đó mà tôi nhận thấy này, tôi là người suy ra cái này là bà mẹ suy nghĩ, cái này là người già suy nghĩ, và cái gì là suy nghĩ đó, và cái gì là chúng tôi làm cái này, cái này chúng tôi phải suy nghĩ cái này, cái này là nhà mình cái này, nhà mình cái này cái này cái này là mà gì, cái này là mắm nhân bún gà, à, mà suy được mà nhà nào suy nhà nào nhà nào. Thế là nên là vô là giang là lưu mê sư là cố dụ nà bông chú lưu mê. Giá là nà lưu mê. Thế là cố dụ nà mê. Nhà mê giá là nà bông lưu mê.
ကြားထဲမှာအဖုံးဝင်နေတာပဲရုံးမကြဘူးလားဒုက္ခသစ္စာနဲ့မက္ခသစ္စာကြားထဲမှာအဖုံးဝင်နေတယ်ဆိုတာသူကြားကအဲ့ဒါဥဒ္ဒုစ္စာပုဂ္ဂိုလ်စာဝင်နေတယ်စာလို့တော့ဝိပုစ္စာရှိဝင်နေတယ်ဆိုတာပေါ့ဘာလို့ဆိုတော့နားတော့မဟုတ်ဆိုလို့ရှိရင်သိပြနေတယ်ဒီလိုတို့လည်းဖြစ်နေတယ်ပုဂ္ဂိုလ်စာနော်အဲ့ဒါဘုရားဒီစိတ်ကိုဒါကရမရကခန္ဓာမရှိဘဲနဲ့သူပေါ်လာတယ်ဆိုပြီးသူ့အိမ်ကြည့်တယ်။ဘုရားကလာလို့ကျန်ဥဒ္ဒရာကသူ့ကပြန်နေတယ်ငံငံကဘုရားကရနေတယ်။ကိုယ်ကငံဘုရားမရောက်ပါဘူးသူဝန်းနေတယ်ဖြစ်ပြီးဝန်းနေတယ်ထုတ်တာပါ။ရင်းမိလား။ခင်ဗျားကကြံစီကနေသူပေါ်လာမှမသွားပါဘူး။ရင်းမိလား။သူဘုရားမသွားဘူးသူဝန်းနေတယ်ဖြစ်ပြီးတော့။အိုးသူကလာကြမပြောပါနဲ့။သူကလာမှာမဟုတ်ဘူးဘုရားကသူကမလွတ်နိုင်ကြပါဘူး။ဒီနာဖြစ်ပြီးဒီနာပြောရတာပါ။ဥပမာငွေနေကြလားဟုတ်တယ်ဘာမှမပြောနိုင်တယ်စာရော်ရည်ရေးရပါလို့မနေတော့ခါကျတော့သူကဒီမောင်ကနေပြီးမှန်ဆင်းလိုက်တာကဘဟုပန်းဆင်းတာဟုတ်ရတယ်ဘာကြောင့်ရောင်းနေမှန်းဆင်းတာသူဆင်းနေရဝေးနေတယ်ဒါပါသူကဒီမောင်ကအဲ့တော့ဘူးရှိရမှာမဟုတ်ဘူးရှိရသူပြစ်တဲ့နေရာမှာရှိရဘာကြောင့်ဥဒ္ဓကဒုက္ခနေရာဥဒ္ဓကရှိဘာကြောင့်လဲတုတ်ဒုက္ခဒုက္ခနေရာအဲဟာရောက်ဒီဘောမှာသူတို့ပြင်များတဲ့အတွက်ဟာရောက်ဒီဘောမှာလို့ဖြစ်တူပါသူရှိပြီးတော့မှမောင်ရတို့ပါရှိနေလို့ကြံခံတာပေါ့ကြံခံတာဆိုတော့ဒါရဏကိုသူကဘာနဲ့ဒီကုန်းဆိုတော့ဒီတော့ကတော့ယူဆက်တာတဲ့ခေါ်ရတာဒီလိုတော့ဘုံနေတုံးကိုဒါရဏကညနေနဲ့ဟောက်လိုက်တော့ရုပ်ရှင်မအဲဒီကတော့ဖိတ်လုပ်နေတာဖိတ်တော့ဖိတ်ပါနေတာဘယ်နည်းကြတာဒါပေါ်လာတယ်ရုပ်တော်ကြီးကလည်းရေလုံးနေတယ်လည်းနေတယ်ညနာတော့ဘယ်လိုကဟာဟုတ်လားညလုံးညလုံးနဲ့ဖုတ်ပြန်ရွေးရလားဘာကြောင့်တို့အဲဒီမှာကခန္ဓာရောတရားဓမ္မတွေဥပဒနာရှိမှဇာလို့ရှင်သူလုံးနေလို့ရှင်သူ့လုံးရအောင်အဲ့တော့ဥပ္ပံခန္ဓာဆောက်လည်းမတွေ့နဲ့သူ့ရှိကြလားခန္ဓာရောဖောက်ပြီးတော့ဝါခန္ဓာအတော်သေးတယ်အားဒီမှာကစိတ်ကစိတ်ကမမြင်ဘူးမရှိဘူးအဲ့တော့ငြိမ်းနေရမရှိဘူးဆိုရင်ခန္ဓာရောမျောက်စိတ်ကြည့်တော့မဆုံးမနေဘူးဒီနေ့ကမရှိသေးတာလို့ကြားရတယ်။လူမလို့ပါလို့တော့ဒီလိုရမရဘူးလား။အဲ့တော့ကြာရမရဘူး။ဘုရားကဒရဏကြီးမျိုးသေးတာဖြစ်နေ။သင်္ဃာတော်ကဟောတဲ့ဆရာဖြစ်နေတဲ့အတွက်ဒီပြောနေတဲ့ဥဒ္ဒေသပုဂ္ဂိုလ်သာပါလို့ကြား။ဥဒ္ဒေသရှိတယ်။ဒီစုတ်တယ်ကံရှိနော်။သူ့ကိုပြီးတာကဒုက္ခခံတာကိုပြည့်နေဆိုရင်ငြိမ်မညံ့တာဟုတ်ကြည့်တာ။ဒုက္ခခံတာကိုငြိမ်ရတယ်လေ။အဲ့ဒီမှာဒုက္ခခံတာကိုဖြစ်တဲ့သူဘုံမြင်တယ်ပါရကြလားဒါနဲ့တန်မျိုးရှိသွားလူမျိုးရှိတာကငါဘုံလို့ပြောဆိုရင်ဖြန့်တည်းပြီးသင်ကြပုံညာမျိုးမှာလာတဲ့သတိသာဖြစ်တဲ့သင်္ခါရရဲ့ဝါဒနာကတော့ဖိုးတယ်နော်ဒါကတော့ဒီဥစ္စာကပြင်သမအဖုံဖွဲ့မှာတော့မယ်ဒီကောင်ဘုံကတော့ဝိသုကိဝိသုကိဆိုတာဘိုးလို့ဆိုတော့ပြင်းအင်းဒီသားလေးကဖားဖားပြီးကြတာအိတ်ဖွန့်ပါဘူးပြောင်းကြတော့ဒီလိုရလာလို့ရအောင်မခမခရုပ်ကြီးကအဲဒီမခလည်းပြည့်ပိတ္တကာဝင်နေတာဝိသုသစ္စာလို့ခေါ်ပြီးအဲဒီဝိသုသစ္စာရှိရမယ်ဘယ်မှာဝိသုသစ္စာတော့ဘာလို့ရမကောင်းလို့ရတယ်မပြောတော့တူဘူးသူ့ခင်ရရဲ့ဖောက်ရှိနေဆိုတော့ဘယ်မှာလာလဲသူ့ပြပါသေးရလားအဲ့ဒါကြောင့်ဝိသုသစ္စာကိုဘယ်လိုမလုပ်နိုင်ဘူးဒီသူ့ရဲ့တန်ရရှိနေအဲဒီတန်ရရကိုဖြစ်တယ်ဘာကြောင့်ပါမောအစ္စံကမောအစ္စံဒီသာနာတို့ပါဠိရတဲ့ကျမ်းတော်ရင်းနေကြလားအဲ့ဒါဒီမောအစ္စံကိုပါလိုက်ကြည့်ရသစ္စာရှိပြီးနာမှာဇာနာခန္ဓာနာမှာလိုက်တယ်သဘောပါကြဇာနာခန္ဓာနာမှာလိုက်တာနော်အဲ့ဒါကိုနာတဲ့ဒိဋ္ဌိကားလို့ဆိုလို့ရှိရင်ကွာဇေဝကအနေထားနေတယ်ကွာအဲ့ဒီအနေထားဇေဝတဲ့ဇေဝအနေထားနေတယ်ဇေဝမရဇေဝအနေထားနေတယ်နာမှာလည်းကွာအစ္စံမှာလာကြတယ်မြင်ရပါမလားဒီနေ့ခင်ဗျားတို့အနေထားနေတော့ခန္ဓာမမြင်ဘူး။ဘယ်နည်းလား။ဝိသုဒ္ဓါရိကအနေနဲ့ကဘာဖြစ်။အဲဝိသုဒ္ဓါနာကလို့ခန္ဓာရဲ့မျက်နှာရဲ့ခန္ဓာရဲ့အနိစ္စရဲ့ဒုက္ခရဲ့မြင်လို့ရ။ဘယ်နည်းလားမမြင်ပါလို့မလဲဆိုတော့ဝိသုဒ္ဓါအနေထား။ပြောမလား။အဲ့ဒါဒီအနေထားဟာသတ္တဝတရားတန်လို့ရတယ်နော်။အနေထားဟာမလို့ရဘူး။ဝတရားတန်လို့ရမယ်ဆိုတော့ဝိသုဒ္ဓါဘာလို့ဖြစ်ရ။အဲဘုဒ္ဓရှိခိုးတော့မှမကန်းနိုင်တဲ့သဘာဝကျန်တဲ့ခန္ဓာလဲလာ။ကျန်တဲ့ခန္ဓာလဲတော့ငယ်ကောင်ကြီးကမျက်နှာရေးထားလိုက်တဲ့အခါကျတော့ကိုယ်ခန္ဓာရဲ့အရေးကဘယ်လိုဆိုတော့ဆိုတာမြန်လာတာပေါ့။သဘောကျလား။ဒါပြန်
အဖုံးသားရုပ်ဆိုတာတရားဓမ္မကိုသိရပါတော့မယ်တဲ့လောဘရဲ့အဖုံးသူဝင်ဖြစ်တဲ့နောက်ဒီမှာသံဃာနာကိုလောဘရောအဖုံးတစ်ချက်သူပေါ်နေတယ်ဘယ်လိုဝင်ဖြစ်မလဲသူဝင်ဖြစ်ပြီးတော့မှသူနိုင်မှာဘာလို့ရအောင်အဲသံဃာနာရှိအဲဒီမှာလောဘဆိုတော့အမှုပါတရားဓမ္မတဲ့ငြင်းမှုကိုလာလို့ရှိရင်သူရင်ဆိုတော့သူနိုင်ပြီးတော့မှဘာလို့ရအောင်အာကျန်ခန္ဓာရှိတဲ့ဒီသဘောကြလားတခါဥပ္ပဒ္ဒေကောဘုရားခရစ္စလေးနာမလာပြန်တယ်ဒါကဓမ္မတို့သဘောကြလားသူရင်ရှိနော်သူသူနိုင်ပြီးတော့မှအာကျန်ခန္ဓာကိုရှိလိုက်လို့ရှင်မျက်နှာရင်းနဲ့ဟာလိုက်ကြည့်နေတာပဲသဘောကြဘူးနော်ဒါနားနာမှာကဝိသုကိစ္စတဲ့ဒါဓမ္မတို့သူ့ကိုဘာလို့ရအောင်သူရင်ရှိတာဟိုတန်ခါရုပ်ရှိမသိတန်ခါရုပ်ကမကင်းဘူးအော်မကင်းလို့ရလို့ရှိတယ်။ပြန်မလား။အဲ့ဒါကိုသိပြီတော့ငါသူ့နိုင်သေးတယ်နော်ဘာလို့လဲ။အော်ကြံခံတာရှိဆိုတော့ဥစ္စာမေတကယ်ရှိနေအရှိနေအရှိနေတိုက်ကြမယ်။ဘာနဲ့တိုက်ကြမလဲ။အော်အရှိနေအရှိတိုက်ကြမယ်။အရင်ကအဖုံးလို့ရှိနေတော့အရှိနေအရှိမတိုက်ဘူး။ဘာလို့ကြ။အခုဘုန်းမကြီးဆောက်ရကြခါကြတော့အရှိကဒုက္ခသစ္စာအပိကမောဟသစ္စာနဲ့ဘာကောက်ဒုက္ခမေတ္တာဒုက္ခမေတ္တာလို့ဟောတယ်။မကြောက်ဘူးလား။အရှိကပါလေကွာ။အပိကအဲ့ဒီလိုကြောက်ကြတဲ့ခါကျတော့ဒကာရမတို့မေတ္တာပြမစရိယာရှင်ကြီးကတမ်းမှုမပေါ်လာဘူးလား။အော်ဘာလို့လဲကြောက်ကြတာလဲညာရမ။အရှိကပါဒုက္ခအပိကအဲအရှိမှသူကြောက်ကြလို့ရှင်ခင်ဗျားတို့ပြမစရိယာရှင်ရှင်ကြီးကဖြစ်ပါဘူး။ဒါကတော့ဟောတော့ကောင်းတာ။နောက်ရရှိဒီနေ့ပေါ်ကြအောင်လို့